ကဘာပေါ်မှာဈေးအကြီးဆုံးဆိုတဲ့ကျိုးကိုပြောပြမယ်အဲ့ဒါအမေရိကန်ရေတပ်မှာတုံးတဲ့လေတင်သင်္ဘောတွေပေါ်မှာချက်လီမြန်တွေကိုဖမ်းတဲ့ကျိုးပေါ့ဒေါ်လာ1.5 သန်းတန်တယ်ဆိုတော့ဗမာငွေနဲ့တွက်ကြည့်ဘယ်လောက်တောင်ရှိမလဲမသိဘူးဗမာစကားမှာရှိတယ်ဒေါင်မြီမအိုး3လွန်းတင်မှကျိုးတဲ့ဒီကျိုးကြီးတွေကတန်မဏိ6လွန်းတင်ကျိုးကြီးတွေဖြစ်ပါတယ်ဒီလေတင်သင်္ဘောကုန်းဘက်ပေါ်ကိုလေရင်တွေပြန်ဆင်းတဲ့အခါကျရင်ဖင်မီးမှာရှိတဲ့ဂျိတ်နဲ့အဲ့ဒီကျိုးကြီးတွေကိုချိတ်ပြီးတော့မှအရှိန်တန့်သွားအောင်ဖမ်းရတယ်တော့ arresting kill လို့ခေါ်တာပေါ့ဖမ်းကြိုးပေါ့အမေရိကန်ရေတပ်သင်္ဘောတွေပေါ်မှာတော့ Mark 7 Mode 3ဆိုတဲ့အဲ့ဒီပစ္စည်းနဲ့ဒီကျိုးတွေကိုဖမ်းထိန်တယ်လေဒီကျိုးတွေကိုအင်မတန်ခိုင်ခန့်အောင်တန်မဏိတွေနဲ့လှုပ်ထားပြီးမဲ့လဲတစ်သက်လုံးသုံးလို့မရဘူးသူကအချိန်ကြီး200သုံးပြီးလို့ရှိရင်သူအစ်စ်လဲရတယ်အကယ်၍လေရင်စင်းနေတော့ဖင်မီးကဂျိတ်နဲ့ဖမ်းချိတ်လို့ကျိုးပြတ်ထွက်ပြီးလွတ်သွားလို့ရှိရင်ဒါတမိုးအင်မတန်ကြီးမားတဲ့လေမြန်တွေဆုံးရှုံးမှာမို့လို့ပဲဒီဆင်းလာတဲ့လေရဲ့ဖင်မီးကဂျိတ်နဲ့ဒီကျိုးကိုဆွဲတင်းတဲ့အားကဒဏ်ခံနိုင်ရည်1500 မေဂါပါစကယ်ရှိတယ်လို့သိရတယ်ဒီတမဏိဖန်ကျိုးကြီးတွေကိုအကျိန်း200သာအသုံးပြုရမယ်လို့ညွှန်ကြားထားပေမဲ့ဂျားထဲမှာအကယ်၍တစုံတရာပျက်စီးတာတွေ့လို့ရှိရင်ဒီဟာချက်ချင်းလဲပြရဖြစ်စဉ်လေးတစ်ခုပြောပြမယ်ပြီးခဲ့တဲ့2016တုန်းက E2 Hawkeye ဆိုတဲ့လေမြန်တစ်စီးဒီပုံထဲဟာတော့မဟုတ်ဘူးနော်အဲဒီ Hawkeye လေမြန်ကျိုးပြတ်ပြီးပြန်ပတ်တာလေမြန်ကတော့ပြန်သုံးလို့ရတယ်ဒါပေမဲ့တင်မောသား6ယောက်လောက်ကျိုးနဲ့ရိုက်မိပြီးဒဏ်ရာအကြီးကျယ်ရသွားတယ်ဒီလောက်ပါပဲအားလုံး happy landing ပါ